အားလုံးပဲမင်္ဂလာပါ။အာဒီနေ့ကျွန်တော် sharing လေးလုပ်ပေးမယ်အကြောင်းအရာတော့ဒီအလုတ်ရှာတဲ့ညီငယ်တွေအလုတ်ရှာနီးလေးပေါ့နော်တချို့လည်းလာမေးတယ်ဘယ်ကစလို့စအောင်မသိဘူးဆိုတာလေးကိုနည်းနည်း sharing လေးလုပ်ပေးပါမယ်နော်။ပထမအဦးဆုံးအနေနဲ့ဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့ resume ဒါမှမဟုတ်ရင် CV form ကိုပြင်ရမယ်။ resume CV form ပြင်တဲ့အခါမှာဘယ်လိုမျိုးပြင်မလဲဆိုရင်ကျွန်တော်တို့ဒီအရင်ကလိုမြန်မာပြည်မှာရေးတယ်လို့မျိုးပေါ့နော်ဥမာအမီတို့အဖအမီပါညာသွေးအုပ်စုပါညာအရက်ဘလောက်ဒါတွေတွေမဟုတ်ဖဲနဲ့လေမဟုတ်ဖဲနဲ့ကိုယ့်ရဲ့ experience နေကောင်းကောင်းပါတယ် international standard အရ international standard format နဲ့ပြင်ပို့ပြီးတော့ကောင်းပါတယ်အဲ့ဒါနဲ့ပြင်သင့်တယ်လို့ကျွန်တော်ကတော့ recommend ပေးပါတယ်ပေါ့နော်အဲ့ဒီပြင်တဲ့ဒီresume ပြင်ဖို့ရာအတွက် free link တွေလည်းရှိပါတယ် Google မှာအများကြီးရှိပါတယ်เนาะသူရဲ့ website တွေလည်းရှိပါတယ်အဲ့ထက်မှာဝင်ပြီးလည်းပြင်လို့ရတယ် template တွေကို copy ကူးပြီးတော့လည်းကိုယ့်ဘာသာကို creation idea တစ်ခုအနေနဲ့ပြန်ပြီးတော့ဖန်တီးလို့လည်းရပါတယ်အဲဒါကတော့ resume ပြင်တဲ့အပိုင်းโอเคအခုအဓိက sharing လုပ်ပြီးမှာ resume ပြင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုရင်အလုတ်ရှာတဲ့နည်းလေးတွေပြောပြပေးပါမယ်အလုတ်ရှာတဲ့အခါမှာကျွန်တော်တို့အထီးရောက်ဆုံးနည်းရတော့ခုနှစ်နည်းရှိပါတယ်အဲခုနှစ်နည်းပေါ့နော်ပထမဦးဆုံးတနည်းအနေနဲ့ကြည့်လိုက်အောင်โอเคပထမဦးဆုံးတနည်းအနေနဲ့ကဒီ online job portal လို့ခေါ်တဲ့ဒီ online platform ပေါ့နော် job portal platform အနေနဲ့ပြောရှာမယ်အဲ့ဒါဘာကိုဆိုလိုချင်လဲဆိုရင်ဒီ online မှာရှိတဲ့ website တွေ website တွေပေါ့နော်အဓိကတော့ job website တွေအဲ့ဒီနေရာလေးရှာတာကိုဆိုလိုချင်တာအဲ့ဒီ job website တွေမှာဘာတွေပါလဲဆိုတော့ဒီ job street တို့ indeed တို့ linkedin တို့ jobdb တို့ job central တို့ပြီးရင် gradual first job အဲ့ဒါတွေပါတယ်ပေါ့နော်ဒီ website တွေအဲ့ software တွေရှိတယ်အဲ့ဒီနေရာနေလဲရှာလို့ရတယ်ဒါကပထမဦးဆုံးတနည်းနော်အဲ့ဒီဟာလေးတွေကတော့အသေးစိတ်လေးတွေကတော့ကျွန်တော်နောက်မှာပဲ sharing လုပ်ပေးမယ်ရှာလို့ရတဲ့ way ကပထမတနည်းက online job portal လို့ခေါ်တာနေရှာလို့ရမယ် okay ဒုတိယနည်းအနေနဲ့ကဘာလဲဆိုတော့ company ရဲ့ website တွေ company ရဲ့ website တွေဆိုတာဘယ်လိုပြောချင်တာလဲဆိုရင်ဥပမာကိုက company name ကိုတိထားတယ်တိထားတယ်ဆိုရင်အဲ့ company ရဲ့ website ကိုသွားရှာတယ်ပြီးရင်သူ့ရဲ့ website မှာတင်ထားတဲ့ career တမမဟုတ်ရင် opportunity job opportunity အဲ့ဒီမှာသူတို့ open လုပ်ထားတာတွေကိုကျွန်တော်တို့ကအဲ့ဒီမှာ resume သွားပြီး submitလုံးမှာဒါမှမဟုတ်သူတို့ပို့ခိုင်းတဲ့အီးမေးလ်လိပ်စာကိုကျွန်တော်တို့ပို့ခြင်းအားဖြင့်လည်းရှာလို့ရတယ်နောက်ထပ်တတိယနည်းတတိယနည်းကဘာလဲဆိုတော့ networking networking ကဒီကောင်အရေးကြီးတယ်ဘာလဲဆိုတော့ network ကောင်းကောင်းဖြန့်ထားနိုင်တယ်ဆိုရင်ကိုယ့်အတွက်အလုပ်ရဖို့ရလဲအဲပို့ပြီးတော့ကွန်ရက်ပို့ပြီးတော့များများဖြန့်ထားလို့ရတယ်ပေါ့နော် example သူကဘာလို့ဆိုလိုချင်လဲဆိုရင် example အားဖြင့်ဆိုရင်ကိုယ့်ရဲ့အသီးမိတ်ဆွေတွေကို network အနေနဲ့ဖြန့်လာတာငါအလုပ်ရှာနေတယ်အဲဒီပုံစံဒီ position နဲ့ရှာနေတာတကယ်လို့များရှိရင်ဒီကွန်ကြီးပေးပါအောင်ပေါ့နော်ဒီ main company မှာခေါ်ရင်လဲလျှောက်ပေးပါအောင်အဲဒါမျိုးလေးတွေကို network လို့ခေါ်တယ်အဲနောက်တစ်ခု network တစ်ခုရှိတယ်ဘာလဲဆိုတော့ linkedin မှာတတိယတွေရှိတယ်ဒီ ceo တွေထားထိုက်တာလေးတီကိုတွားပြီးတော့ approach ကတ်လို့ရတယ်ချင်းကတ်ပြီးတော့ job hand ဒီပိုင်းလိုက်လို့ရတယ်အဲ့ဒါက network ပိုင်းပေါ့နော်ဒီကိုယ့်ရဲ့ network ကိုကြဲကြဲပြန့်ပြန့်ဖြန့်ထားတာ job ဒီမှာဆိုရင်စာလုံးမှာဆိုရင်အဓိက linkedin ကိုစာလုံးတော်တော်များများသုံးတယ်အဲ့တော့ linkedin မှာတွားပြီးတော့သူတို့ရဲ့တတိယတွေ ceo တွေဒီ manager တွေကိုကတ်ပြီးတော့နည်းနည်းကိုယ့်ရဲ့ network ကို connect လုပ်ထားပြီးတော့ပို့ပြီးတော့ဖြန့်ပြီးတော့တုံးနိုင်ရင်ပို့ပြီးကောင်းပါတယ်โอเคနောက်တစ်ခုအနေနဲ့ကတော့ recruitment agency တွေဖြစ်ပါတယ် recruitment agency ဆိုတာဘာကိုပြောချင်လဲဆိုရင်အဲဒီ apply ဘက်ကနေနေပြီးတော့ပတ်စံပေးစရာမလိုခါချင်းဝေပေးစရာမလို employer ဆိုတဲ့တတိတွေဘက်ကနေပေးရတဲ့အလုပ်ခံထားတဲ့ agent တွေကိုပြောချင်တာဒီနိုင်ငံမှာဆိုရင်အဲ့လိုမျိုး agent တွေရှိပါတယ် example ပြောရရင်ဘယ်လိုမျိုးရှာလို့ရနိုင်မလဲလို့ပြောရရင်ပေါ့နော်ခါလီ job street မှာတွေ့လိမ့်မယ် job street မှာတွေ့ဒီခေါ်ထားတဲ့ recruitment agency တွေတွေ့လိမ့်မယ်အဲအဲ့လိုမျိုးဟာတွေကိုလည်း apply လုပ်ပါ apply လုပ်ပြီးရှောက်ပါသူတို့ကကြတော့ပို့ပြီးတော့ဒီ network ပိုင်းပို့ပြက်ကျပြန့်တယ်ပေါ့နော်ကျပြန့်တယ်သူတို့ကဒီ way ကိုပဲသွားတာဖြစ်တဲ့အတွက်ကြောင့်အဲ့တကြောင့်သူတို့ကကိုယ်နဲ့ suitable ပဲဖြစ်မဲ့ဒီ position တွေကိုလိုက်ပြီးတော့သူတို့က apply လုပ်ပေးတာပေါ့နော်အဲ့တော့ကြောင့်အဲ့လိုမျိုး agency တွေကိုလည်းရှောက်တင်ပါလေ number 5ကဘာလဲဆိုတော့ government job portal government job portal ဆိုတာဘာတွေကိုပြောချင်တာလဲဆိုရင်အဓိကအားဖြင့်တော့ဒီ my career future ပြီးရင် career.government ဆိုတဲ့ဟာတွေပေါ့နော်အဓိကတော့အများစုကတော့ my career future မှာအများဆုံးတက်တယ်ပေါ့နော် my career future website မှာအဲ့အဲ့မှာမေးစရာရှိတယ် my career future မှာကျွန်တော်တို့ foreigner တွေရှောက်လို့မရဘူးဘယ်လိုရှောက်မလဲမှန်ပါတယ်ရှောက်လို့မရဘူး foreigner အနေနဲ့အဲစင်ကာပူရီးယားနဲ့ PR အတွက်လုပ်ထားတာအဲ့ဒီ website ကတိုးပေမဲ့သူတို့ကိုခေါ်တဲ့ position တွေကိုတွေ့ရင်ကိုက company ကို copy ကူးပြီးတော့အဲ့ဒီ company မှာဒီသူတို့ရဲ့ဒီ job opportunity career ဆိုတဲ့ website link လေးမှာပါခဲ့တယ်ဆိုရင်ကိုဘက်ကနေပြီးတော့ apply လုပ်လို့ရပါတယ်
ခုအဲ့လိုမျိုးနည်းနဲ့ပဲအခုနံပါတ်5ဖြစ်တဲ့ government job board တွေကတော့ချဉ်ကပ်လို့ရပါမယ်နံပါတ်6အနေနဲ့ကတော့ဒီ direct application direct application ဆိုတာ example အဖြစ်ဘာကိုပြောချင်လဲဆိုတာ company ကိုတိုက်ရိုက်ပို့တဲ့ဟာတွေအဲ company ကိုတိုက်ရိုက်ပို့တဲ့အခါမှာကျွန်တော်တို့အာတော်တော်များများသိထားတာကဒီ BCA mail လို့သိထားတယ် BCA mail တွေပို့တာပါမယ်နော်နောက်တစ်ခုခုနကလိုပဲ company တွေကိုတိုက်ရိုက်လျှောက်တာပါမယ်အဲနောက်တစ်ခု linkedin အနေနဲ့ပြီးတော့ linkedin အနေနဲ့ပြီးတော့ company ကိုရှာပြီးတော့အဲ့ company မှာလုပ်နေတဲ့အဲ hiring department တို့မဟုတ် HR အဲ့ဒီ HR department က HR ကလူတွေကိုချင်းကပ်ပြီးတော့ဒီ handy လုပ်တာပေါ့နော် handy လုပ်တဲ့အပိုင်းကိုပြောချင်တာအဲ့ဒါကို direct application လို့ပြောပါတယ်နော်အဲ့ဒါကနံပါတ်6နံပါတ်9အနေနဲ့ကတော့ professional association လို့ခေါ်တဲ့ဒီ job event နေjob event ကို join တာအဲ exam အဖြစ်ပြောရရင်အဲကျွန်တော်ဒီမှာဆိုရင်တခါတလေမှာ job event ခေါ်တာလေ job fair ခေါ်တာလေရှိတယ်အဲအဲ့လိုမျိုး event နေ job fair တွေကိုတွားပြီးတော့ join တာအဲဒါမျိုးသို့မဟုတ်အဲတချို့ဆိုရင် walking interview တွေခေါ်တာရှိတယ်အဲအဲ့လိုမျိုး walking interview တွေမှာလည်းတွားပြီး join ခြင်းအဖြစ်တွားပြီးရှာခြင်းအဖြစ်ဒီ job တွေကိုအာရှာလို့ရပါတယ်တူတဲအဖြစ်တော့ခုနှစ်မျိုးပေါ့နော်ခုနှစ်မျိုးရှိတယ်အဲ့ခုနှစ်မျိုးထဲမှာ number 1ကတော့ job website တွေ job application ရှောက်လို့ရတဲ့ website တွေအများကြီးရှိပါတယ်နော်အဲဒါကတော့ကျွန်တော်တို့အလုပ်ရှာဖို့ရအတွက်သုံးရမယ်ဒီစလုံးအတွက်လှုပ်ရှားဝေးရအတွက်သုံးတဲ့နဲ့နီလန်ခုနှစ်နီးဖြစ်ပါတယ်ဟုတ်ကဲ့ဒီဟာကတော့ကျွန်တော်ဒီစင်ကူနိုင်ငံမှာအလှုပ်ရှားရမယ့်သူတွေအတွက်ရှာလို့ရမယ့်နီလန်လေးတွေကို sharing လုပ်ပေးတာပါ engineering fee မှမဟုတ်ဘူးတခြား fee တွေလည်းအတူတူပဲရှာလို့ရပါတယ်เนาะတခြား accountant တို့ HR တို့အဲတခြားဒီကြံခဲ့တဲ့ baker တို့ဒီ florist တို့အဲဒါမျိုးတွေလည်းဒီကျွန်တော်အခုပြောတဲ့ website တွေကနေနေပြီးတော့ apply လုပ်လို့ရပါတယ်ဘယ်လို apply လုပ်မလဲဆိုတာလေးကို sharing ပေးတာပါအားလုံးအလောက်ကိုင်းနေအဆင်ပြေကြပါစေเนาะဟုတ်ကဲ့ကျေးဇူးတင်ပါတယ်